ဒါကဲတော့ဒါလဲလောစရတာရမတီဝီလာပကတဲမလဲပပညောသူတဖာရှိနေမတာဖဲလိုက်ဖရီနေဘူးမတန်နေပြောအာသူတွေတဖာလောခက်လဲလားနာကိတော့ဒါကဲတော့ဒါလဲဘီဂျီအေးတဖာနေအဝတ်ဒီဂိမ်းမာကတာကေမာတကောကေတာလဲပြောသူခနေဘူးအခုသာတော့ပသိတဖာနေဝတ်တိတော့တနုလောစုဝေဘူးပါအဝတ်ဒီဟာတော့ဝေလောဝေဘူးတော့အဝတ်ပသိပကညောသူတဖာနေခဲနေအဝတာလဲဝေရမတီဝီခခလားတို့ယူတို့ယူပါအိုပဲခေါ်လာဒါလော်တာကလက်တီတဖာလဲအဝတ်တီမန်နေဝဲတာလဲသူ့လော်ကလဲလဲသူ့ရေတီတဖာအလော်နေဝတ်တီစင်နော်ဝဲတာခက်လက်အတစင်နော်ဝဲတာသူ့ရေခင်းနွေးရတခါလားနှစ်ခွန်ငါတခါလားအခုသာတော့ဒါအတခါနေကနေကဲတော်သာဒီလဲနေဖဲပမန်နေဝဲတာရမတီဝေဖဲအေဖရီယသောဘလော့ခေါ်နေဝတ်တီတဖာဟက်ထော်ဒီတော်လဲကမန်နေကဒါကြီးရဲ့အာရမတီဝေနော်အခုသာတော့မာဝဲတာလဲအောင်စရာအာတူတန်ထော်ဒူရက်လက်ဖာတို့တခါတော့ဝဲတီစုကမူဝဲတာလူသောတော်ဘူးနေကမန်နေကရမတီဝေလားနော်တမီတာရီးစေကောပါရမ်တီလောက်ကောထရီနဲ့ဟာလမော်ဒကန်နဲ့တခွန်နာရီဒူးလာရတခွန်နာရီပဲပဲဒူးလာနကေခဲရင်လူသွန်းနဲ့တူပါအသောလူရှိနာကေပလေတော်လေတနေတာနော်တမီလောက်ပါကောတာဟောဆူလောလေနော်ပမ်မရူပတဲလက်တာဆူလောနေကဲထော်တာဒီလဲနေဝတ်သိတဖပါဒိုသနေတာလက်ကဘောယူတူတော့ပေါ့နော်ကဘောယူတူမင်းထဲဒူးဆော်တာနဲ့ဝတ်သိဝလခိုးသူဒီတဖဒူးတာနော်မိမာအခဲနဲ့ကဲတာဆူလောတော့ဝတ်သိတဖကလဲနေကတဘူးထော်လေတော့မာစုပညာတနေပါဝတ်သိဝီကလဆော်ဝတ်တာတပလူလောညာနာအဝဲထော်တူရတာအဝဲတဲ့လော့ပါကွေးစုခလာဟိုတာပကွာကဒါကီယန်နေပလအနာပဝဲတာသူတတုတရာတတုသူအခေကလဲပလအနာပနာပွားတာတကန်နေအတဲဝဲတာလဲဒါကဲတော်သားသေးနေအစားကခိခါတော့မနော်တဲတခါနေဆကဆာသူတွေပါရထော်ဝဲတာအောင်စရာစစ်စင်ရင်ဖောက်ကိုတော့ကမန်နေကေဝဲအာကမန်နေကေဝီရမတီတော့ကပွဲကေဝဲတော့အတာဟဲ့နူတီတဖန်နေအဝဲတဲ့ကမန်နေကေဝဲဒီနေခိခါတခါနေဝတ်တိတဖာရထော်တူရတနေဖောက်ကိုတော့ဘွားကညောသူတိတဖာနေကဆော့ဖလော့ဝဲတာဒူလက်ကော်တရီဝေခက်လာတော့ကလဲတိတဖာနေဘွားကညောသူတိတဖာကဟိနီကွန်ထရိုးကေဝဲတာအလိုရတော့လကလဲလက်ကော်တရီစုပကြုံတို့မင်းစုဖန်တိတဖာမင်းခဲရနေဒီကမာတာလက်နိုတေတခါခိတခါပတဲလို့တိတပါဒီပါတေတခါနေပြောသူတိတဖာနေကမန်နေကေရမ်တီခိခါတခါနေဘွားကညောသူတိတဖာကဒူလော့ဘွားကူရောနေအောင်စရာစစ်စင်ရတော့ကမာကဆော့ဖလော့ကေပြောသူတိတဖာစုကော်တရီဝေကလဲစုကမန်နေကေတာစုတလော့စုတလော့ကတိတဖာပတဲလော်တီတပါရီနာကိနေခဲညောင်းနေပလအနာပေါ်တာတတုတရာကလဲသူတတုတရာအကလဲတီတဖာတဲဝတာတဲ့ပကကွာတူတာဖဲလမ်းမင်းအကတဒနွီလားလမ်းမင်းအကတဒမီတာစုလော်လီရနေအဝတ်တီတဖာထော်တူရဲ့မင်းတနေကနေဒါအဆဲလပကကွာတာအသူအတာအဝါနေကဖလာထော်ဖဲနေလားခိုးစားပကကွာဝဲတာဖဲလမ်းမင်းအကတဒနွီရနေနေအဝတ်တီတဖာထော်ဝဲမင်းတနေကနေရှဲလီအဝတ်တီထော်တူဝဲတာလေကမန်နေကေဝီရမတီနေတနေလဲမအော်ဒါဓမီရလည်းပွဲတာပွားကညောဖုတ်တဲ့ဘာနဲ့ပကဆက်မာဒီလဲပကဆက်မနိကေဝီရမတီတော့ဖလညာတော့ပကတူဖလော့ကွေဝဲတဲ့စုမညာနဲ့လူဦးရဲတာလည်းတဆုကမလို့ကမ္မလတီဘာနဲ့အာတဆဲတာတော့တကမာတာဒီလဲပွဲတာပတဲလော့ပတဲဆိုးသေးဒီပါအော်ဒါပပခုတ်ကွာတာနော်လော်လော့ဇာနဲ့ပတဲလော့ဒီသေးလေအောင်စရာအတူတထော်တူတဒူရာရက်လေခါနေအထတ်ကေတော့နော်ဓမီလို့ပါနော်ပတဲနော်တော့တဲတာမာဒီနီကွာတာဆိုတဲတာတိတာလည်းလူတမ55အတူဖုတ်တဲ့ဘာကီတူလို့ဖန်လေးအမေတမီအောင်နဲ့ပတဲသေးပါအဝင်အခေါ်မျိုးစစ်တန်နဲ့ဝတ်တိတဖာခဲရနဲ့အိုရီတာဖဲကလဲမှုဖောက်ခွနဲ့မေကတော်ကွေရအမေကပါတကွေရကဲဝီကေလော်ခီရပတဲသေးပါလေပါဟိုသာတော့ပွဲတာလေခဲပတ်တာဆုကမှုဆုကမနဲ့ဝတ်တာလေပခုတ်ကွာလာကလဲတယ်နော်တကမသားလေပတဲပညာလေးပါနော်